အမိဝမ်းထဲမှာပဋိသင်္ဍေနေရတဲ့စင်စင်ရဲရဲတဲ့နေရပုံကိုစာပေကပြောထားတယ်။အမိဝမ်းထဲပဋိသင်္ဍေနေရတာတဲ့။ဉာဏ်မျက်စိနဲ့သာမြင်အောင်ကြည့်ကြတော့တပိတော့လည်းပဲအတတ်နိုင်လို့လျှောက်ပါ။အမိဝမ်းထဲမှာနေရအစာဟောင်းအိမ်ပေါ်မှာထိုင်နေရတာတဲ့။ဟာတဲ့အစာဟောင်းအိမ်ဘုဖောင်းမြင်အစာဟောင်းအိမ်ဆိုတာဘာလဲကျင်ကြီးကျင်ကြီးပြောတော့နားတဲ့နည်းနည်းချမ်းသာလေးတယ်နားတဲ့မှချမ်းသာအောင်ပြောတော့မှာကြီးဘုံကြီးဟာဟုတ်တယ်မဟုတ်လားဟင်ကျင်ကြီးအိမ်ပေါ်မှာကျင်ကြီးအိမ်ပေါ်အမိရဲ့ဝမ်းဘက်ကိုကျော်ပေးမြင်အောင်ကြည့်ကြရဲ့အမိရဲ့ဝမ်းဘက်ကျော်ပေးအမိရဲ့ကျော်ဘက်ကိုမျက်နှာမိုးပြီးတော့အစာဟောင်းအိမ်ပေါ်မှာဆောင်းညောင်လေးထိုင်နေရတာတဲ့မှန်ကြည့်လားစာကြည့်စာသစ်စာကြက်အောက်ထက်ဝန်းရံအမိစားမြို့ထားတဲ့အစာသစ်အိမ်ကိုခေါင်းပေါ်မှာရွက်ထားရတာတဲ့အမိစားမြို့ထားတဲ့အစာဟောင်းအိမ်ပေါ်မှာဆောင်းညောင်လေးထိုင်ပြီးအမိစားမြို့ချလိုက်တဲ့စာမြို့ထားတဲ့အစာသစ်အိမ်ကိုခေါင်းပေါ်မှာရွက်ပြီးတော့အမိရဲ့ကြောဘက်ကိုမျက်နှာမိုးပြီးတော့လူနှလုံးထောင်းအဲ့ဒီပေါ်မှာလက်ဆုပ်ကလေးတင်ပြီးတော့အဲ့ဒီလက်ဆုပ်ကလေးပေါ်မှာမေးကလေးတင်ပြီးတော့နေနေရတာတဲ့ကိုဖောင်းပြင်းမျက်ညာမျက်စိနဲ့မြင်ရလားမြင်လားပုံပေါ်အောင်ပြောရလို့ရှိရင်မိုးစူစူသစ်ခွာကြမြောက်အိုလေးများကုတ်နေလိုပါပဲမြောက်အိုလေးများကုတ်နေလိုပါပဲအမိရဲ့ဝမ်းထဲမှာနေရတော့နန္ဒာမျိုးစုံထုံထားတဲ့ရွှေကြုံကြီးတဲ့မြဆင်းနေရတယ်လို့များမအောင်မိနဲ့။ဦးမာတဲ့ဦးသိန်းနေအသေးတွေရောက်ကတည်းသွေးတွေတန်နေ။မကောင်းတဲ့ရဏဏီကတလုံးလုံးနဲ့နေနေရတာတဲ့။ဘုဖောင်းမြင်နောက်ထပ်များနေကျင်သေးလား။ပြီးပြီးအောင်ပြောစမ်းပါငယ်လေကစားတဲ့ဝတ်သားတို့ကြီးများမှန်းကြည့်နေလားဟိမနေခြင်းဘူးရှင်ဘုရားတို့ပဋိသင်္ဍေများနေခြင်းရာကောင်းလားကောင်းဘူးပဋိသင်္ဍေနေခြင်းရာသေးသလားလို့မေးရင်မနေခြင်းတော့ဘူးသိချတဲ့တော့ပဋိသင်္ဍေမနေခြင်းလို့ရှိရင်အမိဝမ်းထဲမှာပဋိသင်္ဍေမနေခြင်းလို့ရှိရင်ဒုပဋိသယေမနေရခြင်းရဲ့အကြောင်းတရားကဘာပါလဲတတိပဋ္ဌံတရားအလုံးအားထုတ်ဖို့ဒါလေးမြင်စေချင်တာတပည့်တော်ကဒါလေးမြင်စေချင်တာပြင်ပြများဒါလေးမြင်စေချင်တာအဲ့ဒါလိုနေနေရတာကြည်စမ်းမကြည်စမ်းမကြည်စမ်းမအမိရဲ့ဝမ်းပဲကြောပေးအမိရဲ့ကြောပဲမျက်နှာလေးမူပြီးတော့ဒူးလုံးလေးဒူးလေးနှလုံးထောင်းလို့အဲ့ဒီပေါ်မှာလက်စုပ်လေးတင်းလို့အဲ့ဒီပေါ်မှာမေးကလေးတင်းပြီးတော့မလှုပ်မရှက်နေရတာတော့ရှင်မများများမှန်းကြည့်ကြစမ်းချီညောင်းလို့မှဆန့်ခွင့်မရဘူးလက်ကလေးညောင်းလို့မှဆန့်ခွင့်မရဘူးညိပြီးတော့နေနေရတာအဲ့ဒီလိုနေနေရကနေပြီးတော့အမိဖြစ်တဲ့ပုဂ္ဂိုလ်ကမဆင်းခြင်းမဆောင်းမဆင်းခြင်းမဆောင်းလျှောက်လို့ကုန်းလိုက်ပလားလို့ဆိုရင်မှန်းကြည့်မှန်းကြည့်အမိဖြစ်တဲ့ပုဂ္ဂိုလ်ကမဆင်းခြင်းမဆောင်းလျှောက်လို့ကုန်းလိုက်ပလားလို့ဆိုရင်အထဲမှာရှိနေတဲ့သားတငယ်ခါးကနေပြီးလှန်ချိုးလိုက်တယ်လို့ပဲခံစားရတဲ့။သာဘေးကပြောတာနော်။အမိဖြစ်တဲ့ပုဂ္ဂိုလ်က
မဆင်းခြင်းမဆောင်းလျှောက်လို့ကော့လိုက်ဗလားလို့ဆိုရင်လည်းဘယ်ထဲမှရှိနေတဲ့သာတငယ်ခံစားရတာခုတ်ကနေပြီးတော့နှိမ်ချိုးလိုက်တယ်လို့ခံစားရတဲ့ဘာဒီတန်နေနေရာမှာမကြောက်ရဘူးလားမကြောက်ရဘူးလားကြောက်စရာဆိုတော့ကြောက်ရမှာပဲမဟုတ်ဘူးလားအေးအဲ့လိုနေရာကနေပြီးတော့အမိဖြစ်တဲ့ပုဂ္ဂိုလ်ကမဆင်းခြင်းမဆောင်းလျှောက်လို့ ဤတဲ့အစာစားတွေကိုများစားချလိုက်ပြီလားဟဲ့လို့ဆိုလျင်ဖြင့်ငရဲအေးကြီးတဲ့များကြောက်ရောက်ရတယ်လို့ခံစားရတဲ့အမိဖြစ်တဲ့ပုဂ္ဂိုလ်ကမဆင်းခြင်းမဆောင်းလျှောက်လို့ပူတဲ့အစာစားတွေကိုများစားချလိုက်ပြီလားဟဲ့လို့ဆိုလျင်ဖြင့်အထဲမှာရှိနေတဲ့သာတငယ်ခံစားရတာပြောကြစမ်းပါငရဲဘူးကြီးတဲ့များကြောက်ရောက်ရတယ်လို့ခံစားရတဲ့ကြောက်စရာမကောင်းဘူးလား ကြောက်ကောမကြောက်ကြဘူးလားကြောက်တယ်ရှင်းတယ်နော်အမိပြည့်တဲ့ပုဂ္ဂိုလ်ကမဆင်းခြင်းမဆောင်းလျှောက်လို့ပြေးလိုက်လှွားလိုက်ခုံးလိုက်ပေါက်လိုက်များလှုပ်လာဟဲ့လို့ဆိုလျင်ပြင်းအထဲမှာရှိနေတဲ့သာတငယ်ခံစားရတာရှင်ဘုရားတို့ရေရှေးပြောနဲ့ပြောရရင်ကိုယ့်ရဲ့ထဲကိုင်းတည်တဲ့ထဲပြီးတော့လှုပ်ရမ်းတဲ့လှုပ်ရမ်းလိုက်တယ်လို့အထဲမှာရှိနေတဲ့သာတငယ်ဘယ်လောက်ဆန်းနေတာပဲတဲ့ ကြောက်စရာမကောင်းဘူးလားရှင်ဘုရားတို့ရင်ကြောက်ကောမကြောက်ကြဘူးလားအဲ့ဒီကနေပြီးတော့ကိုလာကျော်လို့ဒေလာတဲ့ရောက်လာပလားလို့ဆိုလျင်ပြင်ကမစလေးကလှုပ်လိုက်တော့ဥဆောက်ပြောင်းမြန်ဖြစ်ပြီးတော့အလွန်မတန်မှအကျဉ်းပြောင်းလာပါတယ်လို့ခေါ်ဆိုရတဲ့အမိရဲ့ယောနီဝါကနေပြီးဆောက်တော့ဖြစ်ပြီးတော့ဒုပရိသတ်ရဲ့အပြင်ဘက်ရောက်လာတာတဲ့အပြင်ဘက်ရောက်လာတော့ အပြင်ဘက်ရောက်လာတော့အတွင်းထဲတုန်းကတော့လေမမတွေ့မထီရတဲ့နေရာကနေပြီးတော့အပြင်ဘက်ရောက်လာတော့လေစင်းနေကလက်တိုက်ပြီးတော့ပြောစမ်းဟဲ့တော်ပြောအနေနဲ့ပြောရင်ဘာပြောမလို့လက်လက်တဲ့အခုခေတ်တော့ဘာပြောလို့ကြောဆွဲတာလားဝမ်းဆွဲတာလားအဲ့ဒီပုဂ္ဂိုလ်တွေကလက်ကျန်းကြီးတွေနဲ့ရေးနေတဲ့ဆဲတော့ဘာဖြစ်တာတော့ ဘာဖြစ်တာတော့ဘာဖြစ်တာတော့ဘာဖြစ်တာတော့အဲ့ဒါအထဲကသာအပြင်မဲ့ထွက်လာတော့ခဲတဲ့ဆိုတာကဝမ်မိဝမ်တဲ့လို့ဆိုတော့လေမမတွေ့မထီရတဲ့နေရာကလာရတာကိုအဲ့ဒါလို့ဆိုတော့အပြင်ကနေပြီးတော့လက်ကျန်းကြီးတွေနဲ့ရေတွေနဲ့ဆေးဟဲပိုးဟဲတိုက်ဟဲလို့တော့သာတငယ်ခံစားရတာအနာပေါက်လို့အတနုတက်နေရာများကြားစရာနဲ့ ကြိုက်စားသလိုခံစားရတဲ့မကြောက်ကြဘူးလားကြောက်စရာမကောင်းဘူးလားကြောက်ကောမကြောက်ကြဘူးလားဒီလိုကြောက်စရာမျိုးကနေပြီးတော့လွတ်မြောက်ခြင်းတယ်လို့ဆိုရင်ဘာတရားအလုံးအားထုတ်အမှာပါလေသတိပဋ္ဌာန်တရားအလုံးအားထုတ်ကြရပါမည်ရှင်းတယ်နော် ရှင်တယ်အဲဒီကနေပြီးတော့ဒါဆရာတို့ကတွေ့နေရတဲ့ဆိုတော့ရှင်ဘုရားများကိုတွေ့ပါပဲဟုတ်တယ်မို့လားအဲအဲ့ဒါကြောင့်ဇာတိဇာတိဇာတိလောက်ကြအလောက်နေပဲထားကြပါဆိုဇာတိနဲ့ပတ်သက်လို့ကဲပါဓမ္မစကြာရလာဟဲ့ဖောင်းမြင်ကြီးဟင်အိုးဇာတိဓမ္မစကြာတို့နတ်တလည်းခဏတုတ်သူတော့ကြက်မှာဘို့ ရမဘောဘုရားရှင်တရားဥဟောထားတာနော်ရမဘောရမဘောပါဠိလေးရမဘောဇာတိပိဒါကြတဲ့ရတာပဲနော်ဇာတိမြန်တဲ့ဓမ္မမတင်တဲ့ဒီနေ့ပြပွားရခြင်းလို့ဆိုရဲဇာတိတရားဒီလည်းပဲဒုက္ခဆင်းရဲလာလေတော့ဤဘဝတခုရလာဇာတိနဲ့လက်စသိမ့်မလား ဟောဗျာဒါဇာတိနဲ့လက်စသိမ့်မလားသိမ့်ပါဗျာမိတ်ဆွေရဲ့အကျွမ်းဝင်ရင်းနေသူရဲ့ဆွေမျိုးရဲ့နာကျင်ရဲ့လို့ဆိုတဲ့ပုဂ္ဂိုလ်ရဲ့ရှင်ဘုရားတို့ရဲ့ကြည်စမ်းဇာတိဆင်းရဲနဲ့မတွေ့ရဘူးလားတနာစရာမကောင်းဘူးလားတနာကိုမတနာကြဘူးလားတနာတယ်နော် တနာတယ်မှန်တယ်နော်ကဲပြီးတော့ကြည့်လိုက်ဦးစပြီး
ဇာတိဇရာယတန်တိကံဘေတေတိဇာတိဇာတိတရားကတတေမြမြစွာတောင်းတတဝါပေါင်းတို့ကောဇရာယဇရာတရားယေတန်တိကံတန်တို့ဘေတေတိမရောက်ရောက်အောင်ပို့ပေ၏ဇာတိတရားကတတဝါတွေကိုဇရာတရားထံသို့မရောက်ရောက်အောင်ပို့ပေတယ်ပြောသမ်းပါဇာတိတရားကသတ္တဝါတွေကိုဇရာတရားထံသို့မရောက်ရောက်အောင်ပို့ပေတယ်ဒါကိုဘုရားရှင်ကဥပမာနဲ့ပြောထားတာရှိယထာဒန္တိနဂောပါလောကဝောပါစေတိဂောစရံဧဝံဇရာသမေစုဇာအာယုံပါစေတိပါဏိနာတော်များမေနွားကြောင်းနဲ့နွားကြောင်းသားစာရှိဘူးလားရှိတယ်ဘုရားမြင်ငငရုကနွားများကြောင်းခဲ့ရသေးလားနမတိများကြောင်းရသေးလားအေးဒီလိုဆိုတော့ဘကိုးကမြို့မဆယ်တော်ကြီးပြောတဲ့ပြောတယ်ပြောရင်ဒီလိုမညံဘူးကွာဘကိုးကမြို့မဆယ်တော်ကြီးကအခုဘုဖောင်းမြင်မေးလို့မေးတာပဲတော်မှာနွားများကြောင်းခဲ့ရတယ်ကြောင်းခဲ့ရပဲနမတိများကြောင်းခဲ့ရပဲကြောင်းခဲ့ရပါတိုင်းမဲမညံဘူးကွာဟဲဘကိုးမြို့မဆယ်တော်ကြီးကပြောတာတပည့်တော်ကပြောတာမဟုတ်ဟုတ်ကြလားတော်မှာနွားကြောင်းနဲ့နွားကြောင်းသားနိဒံတပြာကင်ပြီးတော့နွားတွေကိုနေ့စဉ်နေ့တိုင်းနွားစားတဲ့စကြက်နွားစကြက်ရှိရာဌာနသို့မရောက်ရောက်အောင်မောင်းနေပြီးပို့ပေးသလိုဒါဥပမာနော်တနေ့ကပြောခဲ့ပြီဥပမာယမိရေကိစေအဋ္ဌံဇာနန္တိပန္တိတာဥပမာပြောလိုက်ရင်အတိလိမ္မာဉာဏ်ပညာတွေနဲ့ပြည့်စုံကြတဲ့ပုဂ္ဂိုလ်တွေကသိစေလိုရင်ဖြစ်တဲ့ဥပမေယဇကားကိုခြိုင်းကနေသဘောကျသိမြင်နိုင်ပါတယ်တဲ့ဒီမှာလည်းပဲအဲ့လိုပဲနွားကြောင်သားနဲ့တူလှပါတယ်လို့ဆိုတဲ့ဇာတိတရားကနွားရင်နဲ့တူလာပါတယ်လို့ဆိုရဲလူနာမြတ်မသတ္တဝါတို့ကနွားစကြဲနဲ့တူလာပါတယ်လို့ဆိုရဲပြောဟိစရာတရားထံသို့မရောက်ရောက်အောင်ပို့ပေးပါသည်နွားကြောင့်သားနဲ့တူလာပါတယ်လို့ဆိုရဲဇာတိတရားကနွားရင်နဲ့တူလာပါတယ်လို့ဆိုရတဲ့လုံနာမြတ်မသတ္တဝါတွေကနွားစကြင်းနဲ့တူလာပါတယ်လို့ဆိုရတဲ့သရတရားထံသို့မရောက်ရောက်အောင်ပို့ပေးပါသည်ဇာတိတရားကပို့ပေးလိုက်တော့ကဲရှင်ပြားတော့တပည့်တော်တို့သရတရားထံရောက်တာပဲမဟုတ်ဘူးလားသရတရားနဲ့ပတ်သက်လို့ဓမ္မစကြင်မှာဘယ်လိုဟောလဲသရပိသရပိဒုက္ခသရပိအိုမင်းရင်ရောရခြင်းသည်လိဒုက္ခဆင်းရဲလှလေတော့ဤအိုရတာအိုရတာဆင်းရဲတယ်အိုရတာဘယ်လိုဟာလဲဟင်ဘုဖောင်းမြင်အိုရတာဘယ်လိုဟာလဲသံဖြူတယ်သွားကြွေတယ်ခါကိုင်းတယ်နာထိုင်နေမရင်နေရဲတွန့်လင်းရတဲ့မျက်စိမုံနေမျက်စိတည်တဲ့မျက်စိဝေတဲ့စတဲ့မျိုးစုံကိုဘာလို့ခေါ်တယ်အိုတယ်လို့ခေါ်တယ်ဇရာအိုတယ်လို့ခေါ်တယ်အိုရတာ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 နဲ့ပတ်သက်လို့စာပေလေးရှိတယ်နတ်ပြည်ကနတ်တွေကလူပြည်တဲ့သာလွန်တဲ့အချက်လေးတွေရှိသေးရ။နတ်ပြည်ကလူပြည်တဲ့သာလွန်တဲ့အချက်လေးတွေရှိတယ်။ဘာတွေလဲ။ဒေဝနာစေရန်တရားဓမ္မနှုံးသာဂတ္တေသောတေသဝလျောနဝန္တိသူဝေသူဝေဘိယသရောဝတေတံဒေဘောဇဝေနောဝိပုလာစဘောဂာစပွေလေးရှိ
มโนตาลูรอดิสีรันติยาทาซวยเมยยอยืนโอมิงจายะอะเลกองปิตะเกรอเทวามะปะสวาจองนาบ้องโนติดาสีรันติมะโอจายะกอลูเรโอตะลูนัดติมะโอยะโบทำปิวเรซอดาโอดาเวมะพูล่ะทาเรติยากะเลเน็ดติเปียนะราติยากะ သက်ခုဝိညာဉ်တရားမဟုတ်ဘူးမနောဝိညာဉ်တရားဆရာကြီးတို့ရဲ့ကဲပါထားလိုက်ပါတော့သိများသွားလိမ့်အင်းကမရှိဘူးနိုင်ဝတ်တော်မရှိဘူးလူတွေဥရသလိုနတ်တယ်ကဲရှင်းရှင်းလေးပြောကြတော့လူတွေဆံဖြိုးသလိုနတ်တယ်ဆံမဖြိုးရဘူးလူတွေသွားကြိုးသလိုနတ်တယ်သွားမကြိုးဘူးလူတွေမျက်စိမုံသလိုနတ်တယ် လူတွေနားထိုင်သလိုနတ်တွေနားမထိုင်ဘူးเนาะတေသာတော်နတ်တော်ရင်ကတဲ့တော့ကိုရောနိုင်ဝလီရောအရေတွန့်လျာရင်တို့ဒီနာဟွန်တိမရှိကြလေကောလူတွေကြတော့တော်တော်လေးအသက်ရလာလို့ရှင်ပရင်တွေတွန့်လေခွေးခေါက်မတင်မတယ်မဖွဲမရဖျားတာတွေရှိဘူးလားရှိတယ်နတ်တွေကြတော့အဲ့ဒါတွေမရှိဘူးတဲ့ကောင်းမို့လား ကောင်းနေသူဝင်သူဝဲဘုရားတော်ဝါတေသာဒေဝောဇဝန္တဝိဘုလာဇဘောကနတ်လျောင်ပြောရင်လူတွေကြတော့ရဲ့ရလာလေလာရလာလေနှေးရလာလေအသက်ကြီးလေအကြီးတန်အယုတ်ဆိုးလေလူရဲ့တဘာဝပဲမဟုတ်ဘူးလားအေးဒါကြောင့်မို့လို့ရှင်းက ဘောဓနာစကားဘောဓနာစကားကြားဘူးကြမှာပေါ့လမ်းအိုတော့ဘောပြကိုဆရာတို့ဟဲ့လမ်းအိုတော့ကြောက်အမလေးလမ်းအိုတော့ကြောက်လူအိုတော့ဟောင်းမေဒါများတော့တွေ့အိတ်ထိုင်လမ်းအိုတော့ကြောက်လူအိုတော့မြောက် လူအိုတော့မြောက်ဆိုတာဘာပြောတာလဲကိုဖောင်းမြင်ရမှတ်မှတ်မရဘူးလူအိုတော့မြောက်ကဲကိုဖောင်းမြင်မြောက်မြင်မူးလားဟဲ့ဘယ်မှာမြင်မူးတာလဲရွာပဲမယ်ဟုတ်လားသိစိတ်ငုံငုံကြည့်ဘူးလား ဒါမှမသိတာမြောက်များကြည့်နှစ်ပူးကမောက်နှစ်ရောင်ကကောက်ညွင်းကခြိုက်ဟောက်ဒီပါကောက်ဟောက်ဟုတ်တယ်နော်ညစီလေးနဲ့ပုတ်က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 ဘယ်မြောက်ကြည့်ကြည့်ဒီပုံပဲဒီမြောက်ကြည့်တော့လဲဒီပုံပဲဟိုမြောက်ကြည့်တော့လဲဒီပုံပဲဟိုမြောက်ကြည့်လဲဒီပုံပဲဒီမြောက်ကြည့်တော့လဲ အရှင်မယားတို့ခွန်နှစ်ဆယ်နှစ်ပါတရားတပါးနဲ့တပါးတွေ့ရလားမတွေ့ဘူးမတွေ့ဘူးမတွေ့ဘူးကိုဖောင်းမြင်တို့ကြတော့သင်္ကန်းစုပဲလို့ရုပ်ကိုဩယာကိုဖောင်းမြင်ကြတယ်မျိုးစမ်းမှာဟဲ့ဒါတော့မြင်ပင်မြင်တင်ပေးနေတာကိုတကယ်အင်းဒါပေမဲ့သူကအမှန်ပြောတာဆိုတော့တံပဇာနာဥဒ္ဒဝါတွေပါစိတ်တည်ရန်ကြောက်တယ်လေငါတော်ပြီတော်ပြီတော်ပြီအရှင်မယားတို့ ခေါ်တဲ့လာတဲ့မြောက်များတွေ့ဘူးလားတွေ့ဘူးမတွေ့ဘူးဘူးနော်အဲ့ဒါကြောင့်မို့လို့လူများအိုပြီဆိုရင်မြောက်နဲ့တို့တာတဲ့ဒါပြောတာကဲဒါအိုရတယ်နော်လူတွေကြတော့ရင်ရလာလေလာရလာလေနှင်းရလာလေအသက်ကြီးလေအကြီးတန်းအယုံဆုံးလေနတ်တွေပြောင်းပြန်ဟဲ့ရင်ရလာလေလာရလာလေ နှင်းရလာလေအသက်ကြီးလေလာလေတဲ့ဗျာကြားဘူးကြလားတပည့်တော်တို့ငယ်ငယ်ကတရဏတွေထဲမှာကြောညာတာတွေကြောညာတာဇာကတခုကြောညာတာဗျအောင်းမဲလာလီခက်လီရှင်ပြောလို့လည်းမသိပါဘူးတပည့်တော်လည်းမသိပါဘူးလာလီခက်လီတဲ့ဘောမင်းကြီးသိလားဟမ် လာလေခက်လေတဲ့ဇာကနာမယ်ဘယ်လိုလှလို့ဘယ်လိုခက်တာလဲတော့မသိဘူးကဲတော်ပြီထားရ
လူတွေကအသက်ကြီးလေအကြီးတန်းအယုတ်သောလေနတ်တွေကြတော့အသက်ကြီးလေလှလေတဲ့လူပြည်လူတွေတဲ့နတ်ပြည်နတ်တွေကသာလွန်တဲ့အချက်တွေပြောတာကဲထားလိုက်တော့တော်ပြီလူတွေအိုရတယ်လို့နတ်တွေမအိုရဘူးအိုရတာဗောရှင်ဘုရားတို့တပည့်တော်တို့ကအိုတတ်တဲ့သဘောရှိတဲ့ခန္ဓာကိုယ်ကြီးရနေတော့အိုရတာအိုတတ်တဲ့သဘောရှိတဲ့ခန္ဓာကိုယ်ကြီးရနေတော့အိုရတာကဲအိုရတဲ့သဘောလို့ဆိုတာရှင်ဘုရားတို့ရေကြောက်စရာကောင်းဘူးလားမှန်ပါဗျာကြောက်စရာမကောင်းဘူးလားကြောက်စရာကောင်းတာဗောဗျာဒါတည်းကြောက်စရာကောင်းတာဘာရှိမလဲ။အိုရတာအခုရှင်ဘုရားတို့တပည့်တော်တို့ပြောကြဆိုရင်တပည့်တော်တို့ကအရှင်ဘုရားတို့တဲ့ပို့ပြီးတော့အိုရတာဆင်းရဲဒုက္ခနဲ့တွေ့နေရပြီ။လမ်းမှန်မှန်သွားတယ်။တခါတလေဘေးရင်သွားတာ။စာရှိတယ်။ဇရာစိစရိတာဟွန်တိဟတ္တပါဒအနတ္တဝယတသောဝိတ္တဓမ္မောကထံဓမ္မံစရိတ္တိ။အိုပြီလို့ဆိုတော့လက်တွေခြေတွေကကိုယ့်လိုသို့မလိုက်တော့ဘူး။ဒါကြောင့်မို့လို့ယိုင်တာ၊ယိုင်တာ၊ယိုင်တာ။ဒါကြောင့်တစ်ခါတည်းတော်တော်လေးသတိထားကြရတယ်။ဖဲ့ထားပါတော့။အိုတတ်တဲ့သဘောရှိတဲ့ခန္ဓာကိုယ်ကြီးရလာတော့တို့တွေမလွဲမသွေအိုရမယ်ကြောက်စီရမကောင်းမူလားမှန်ပါဗျာ။အိုရတဲ့သဘောရှိနေတဲ့ခန္ဓာကိုယ်ကြီးရရှိပြီးတော့နေကြရတဲ့အတွက်ဒါကြောင့်ဒုက္ခတွေမလွဲမသွေအိုရမယ်ဒီအိုခြင်းတရားကိုမအိုရအောင်ဟဲ့လို့ဆိုပြီးဘယ်သူများကြော်လွှားသွားလို့ရလဲဘယ်သူမှကြော်လွှားသွားလို့မရဘူးအဲ့ဒါကြောင့်မို့လို့အိုကြရအောင်မှာကိုကြရအောင်ပါကိုချင်းတရားဖြစ်စီနှိမ့်ဆက်ခြင်းအမှုမပြုတ်မီဒီအိုချင်းတရားမှာလွတ်မြောက်စေခြင်းကစွမ်းနိုင်တဲ့တတိပဌံဝိပဿနာတရားအလုံးအားထုတ်ထားရရင်မကောင်းဘူးလားကောင်းတာပေါ့ဗျာကဲတန်ဝေကလေးယူကြရအောင်ဟောမှုဆိုတာကျောက်စင်ရာငါမာရှိနေသည်အိုမှုဆိုရာကြောက်စင်ရာငါမာရှိနေသည်ဆိုသမ်းမှနှစ်ခေါက်အောမူတရားအောမူတရားလွန်ဆိုးရွာကျော်လွှားမရပြီအောမူတရားအောမူတရားလွန်ဆိုးရွာကျော်လွှားမရပြီဆိုဟိနှစ်ခေါက်အိုမူပိုင်ရှင်မာသာလေးကျော်တင်တရားအထုံးမြေအိုမူပိုင်ရှင်မာသာလေးကျော်တင်တရားအထုံးမြေဆိုရဲ့နှစ်ခေါက်မေဆွေရဲ့အကျွမ်းဝင်ရင်းဒီသူရဲ့ဘုရားဆွေမျိုးရဲ့သားချင်းရဲ့လို့ဆိုတဲ့ပုဂ္ဂိုလ်တွေဇာတိဆင်းရဲနဲ့တွေ့မနေရဘူးလားသရဆင်းရဲနဲ့လည်းတွေ့မနေရဘူးလားဒါနဲ့လက်ဆသိမ်းရောလားဆိုတော့မသိမ်းသေးဘူးဗျသရဗျာရင်တော်တန်တိကံပေတဲ့ဒီ
สระสระเดียกาตาเดียบยาสวาทองตัตตวะปองโตโกยาริโนบยาติตันติกาฐานโตเปเตติไม่ยอกยอกอ๋องปุเปอิสระเดียกาตัตตวะด้วยโกบยาติฐานโตไม่ยอกยอกอ๋องปุเปเรเปียวซัมบะสระเดียกาตัตตวะด้วยโก ญาติท่านတို့မယောက်ယောက်အောင်ပို့ပေးတယ်ဗျာဒိဆိုပါဠိမြန်မာလိုအပါဘာလိုရလဲရရတာနာရတာကိုယ်စေ၆ပြားကိုယ်စေ၈ပြားဘေယောဂမျိုးမျိုးတွေနဲ့တွေ့ရတာဗာလဲဗျာဒိအနန္တာရိနဝောကယောဝိတာရောကသမုပ္ပံဃော อาวานตัปปะโรกานังปงโสทุกขตะเกวะโลอยังกายอเลยตะลานันตะโรวะดาชินีเดหอริกันดาโกจีติอนันตาริณวะเยตุมะยามยาลาตองนามะกองโนปิฏฺฐิศีลบาเวเอเวทารงกะตมุปะโมอะฉิงมะยิเตเสนัยติลาตะโลเตเสนัยติอะเสปิญญีเนละดูละเลเอ သဘာဝတော်ကန္တံကိုယ်စေကြောင့်ပြကိုယ်စေရှင်ပြဘေယောကမြုံမြို့တို့၏အာဝါတော်အမြဲမြာတိနေရဌာနကြီးလည်းဖြစ်ပါပေတော့၏ဧဝသောကျမ်းသမဖက်တသက်တော်ဒုက္ခသာဆင်းရဲ၏ဘုံသောအဆုအပေါင်းကြီးဖြစ်ပါပေတော့သတည်းရှင်မြာတို့တပည့်တော်တို့ရနေတဲ့ ကိုယ်စီကိုယ်စီရရှိနေတဲ့ခန္ဓာကိုယ်ကြီးလို့ဆိုတာယောဂါတွေပြည်လင်ရနေတဲ့ယောဂါအိုးကြီးနဲ့တူတာတဲ့။ဘာနဲ့တူလဲ။ယောဂါအိုးကြီးနဲ့တူတာတဲ့။ဟုတ်တာပေါ့ဗျ။ခုရှင်ဘုရားတို့တပည့်တော်တို့ကမျက်စိရှိတော့မျက်စိယောဂါရရပါသည်။တပည့်ပြရင် แค่ไปมากมีเนี่ยปริตานาชีรอจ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 อบีนายชินแล้วไม่ใช่หูนาคองเลยาโกสติอาภิญชื่อนี่တော့โยคะอติติยะดาเว้หมอหูล่ะเฮ้ยโยคะดิแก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 นาเลอ๋อนาเลอ๋อเปล่าจะบาสุโกพ้องเมญนี่ย่อละอ๋อโหละอ๋อ ဘာယောဂရှိနေမျောခြင်းမဟုတ်ဟဲ့ဟောစီစီစီယောဂတပည့်တော်စီကြောက်ရောခုစဉ်ရေတော့နော်ခုစဉ်ရေတော့နော်ရေတော့တပည့်တော်မှားခဲ့တယ်တပည့်တော်ဆက်ရှင်နှစ်စကုနှစ်တာလောက်စကိုင်းမယ်စကိုင်းမယ်ဆက်ရှင်နှစ်စကုနှစ်နှစ်စက်လောက်ကပထမလက်ပထမကြီးတော့တော့ လက်ဖေးရတော့ပုံကတလုံးလုံးနဲ့ရေနူးလေးမြတ်တော့လဲလို့ရှင်တပည့်တော်၄လုံးစား၅လုံးစားတော့သွားတဲ့ထင်တာပဲတပည့်တော်ထင်ရေကိုမတော့ရေဘူးရေမတော့တော့ပူဆိုးကုန်အဲဒီတော့ကဗျာတပည့်တော်ဒီလောက်ထိအောင်လည်းပဲကျမ်းမာရေးကအသိပြီးတော့အဲအသိလေးမှလည်းမရှိပါဘူးအိန္ဒိယနိုင်ငံကလာတဲ့ဒီဝစ်စီးစီးတယ်အဲဒါလည်းစားတယ်ဗျာပြီးတော့ ဘာလို့တောင်းမြင်ဖျားကြီးမြောက်သေးတက်လူစီစေတယ်တက်လူစီစေတယ်ဆန်စည်းရည်နဲ့တော့တော့ခက်ထားဗျာအဲ့ဒါနဲ့ဘာနဲ့ပြောက်တာလဲမသိပြောက်သွားတာပြီးတော့ပြောက်သွားအဲ့တော့တပည့်တော်တိရတာတော့ရေတော့တောက်တော့ရှင်ဘုရားတို့အားလုံးရေတော့ဖုံးမေးကြရေတော့ဖုံးမေးကြရေတော့ဖုံးမေးကြမမှားပါဘူး တပည့်တော်ရေလေးနေနေတောက်လို့ချင်းခဏခဏစီးသွားရတယ်ဟိုစားတဲ့သွားပြန်တော့လည်းပဲဒီတဏှာကြီးလုံးလုံးစီးမသွားရအောင်ဆိုပြီးတော့ရေမတောက်ဖဲနေရတဲ့စသည်အပြင်ပေါ်ခင်ဗျာအဲဒီလိုကြောင့်ရေမတောက်ဖဲနေတော့ပိုဆိုးတာခုစဉ်စီးနေကြောက်ကရေတောက်တော့ရေဖုံးမင်းတော့ဒါတပည့်တော်အထင်တပည့်တော်အသိပြောတာဆရာဝန်ကတော့ဘယ်လိုပြောမလဲမသိဘူးပေါ့နော်ကဲထားတော့ဒီတဲ့ဆိုးတဲ့ယောဂါပါရှိလေမိမယောက်ချင်း
ဟုတ်တယ်မို့ဟုတ်တယ်မို့လားလို့ဟုတ်တယ်မို့လားနောင်တော်ကြီးတွေမေးကြည့်တာမှတို့တို့အားလည်းမင်းတို့လည်းမင်းတို့ကဘေးကွာပြောမှာလေเออๆน้องๆยี่ดิเมจีไอ้งาดิมิ้นรู้บ่เว้ยกว่าลูกยอมมาชิมมันอยู่มาตะเช่นนั่นยอมมาโอ๊ยตําล่ะอืมกระโดดไปด่าบ่เปล่าล่ะโนนายก็เชิงกูน้องมาถ้าเราเปล่าไล่เลยน้าแลบาเลยเนาะน้าดัดแต่ตะบอชื่อในขันธ์โกจียะนี่แหละตดตาจองโทษระด้วยไม่ล้วนไม่ทวยကိုယ်စေကြောင့်များကိုယ်စေခြင်းပြဘယောကမျိုးမျိုးတွေနဲ့တွေ့ပြီးတော့နာကြရအောင်မယ်တဲ့ကြောက်စရာမကောင်းဘူးလားကောင်းပါရဲ့ကြောက်စရာမကောင်းဘူးလားကောင်းပါရဲ့ကြောက်ကောင်းမကြောက်ကြဘူးလားကောင်းပါရဲ့ဟောဒီနာခြင်းတရားကိုမနာရအောင်ဟဲ့လို့ဆိုပြီးဘုသူများကြော်လွှားသွားလို့ရတော့ရပါရဲ့ဘယ်လိုပုံကမျိုးမဆိုဘာဘာလဲနာရမယ်ပစ္စည်းဥစ္စာယရဏရင်းနဲ့ပြည့်စုံတဲ့ပုံကိုယ်လည်းပဲနာရမယ်ဒုလောကကြီးစာတပိရဆရာတော်ဘုရားကြီးတွေလည်းပဲနာရမယ်ဒုတွေလည်းနာရအောင်ပဲကြောက်စရာမကောင်းဘူးလားကောင်းပါရဲ့ဒီနာခြင်းတရားကိုမနာရအောင်ဟဲ့လို့ဆိုပြီးဘသူများကြော်လွှားသွားလို့ရတော့မရဘူးနာကြရအောင်ပါဒါကြောင့်မို့နာခြင်းတရားဖြစ်စီနှိမ့်ဆက်ခြင်းအမှုမပြုမီအဲ့ဒီနာခြင်းတရားမှလွတ်မြောက်စေခြင်းကစွန့်နိုင်ပါတယ်လို့ဆိုရဲဘာတရားပါလဲသတိပဋ္ဌာန်တရားအလုံးအာထုံထားရရင်မကောင်းလားမှန်ပါဗျာသောနာမှုဆိုတာနာမှုဆိုတာကြောက်စရာကြောက်စရာငမရှိနေသည်နာမှုတရားနာမှုတရားလွန်ဆိုရောကြော်လွှမ်းမရပြီနာမှုပိုင်ရှင်မာဒလင်ကျော်တင်တရားအထုံးမီယာတိမရဏသတန္တိကံပေတေတိယာတိဗျာတိတရားကသတင်းများများစွာသောတတဝါပေါင်းတို့ကိုမရဏသမရဏဤတရားချင်းဤသန္တိကံထံသို့ပေတေတိလို့လေမရောက်ရောက်အောင်ပို့ပေ၏ဗျာဒီတရားကတတ္တဝါတွေကိုဟောဗျာမရဏထံသို့မရောက်ရောက်အောင်ပို့ပေတယ်မရဏဆိုတာကပါဠိမြန်မာလိုကသိရတာသဗ္ဗိတ္တတဘေကမ္မတကလမရိတန်ဒီဟုတ်တယ်မို့လားဇာတတမရဏဟောတိသိရမှာပဲမဟုတ်ဘူးလားလောကမသေးတဲ့ပုဂ္ဂိုလ်တွေများကြားဘူးလားကြားဘူးဘုံရှင်ကံရှင်တွေလည်းပဲအာကောင်းကောင်းသာရှိတဲ့ပုဂ္ဂိုလ်တွေလည်းပဲသိရမယ်အရှင်သာတိဘုရားဗြဟ္မထေရကြီးကဲသို့အတိလိမ္မာဉာဏ်ပညာတွေနဲ့ပြည့်စုံတဲ့ပညာရရရတဲ့ပုဂ္ဂိုလ်တွေလည်းပဲသိရတာပဲတကောအိဓိပဉာဏ်ပင်ဇာပဉာဏ်နဲ့ပြည့်စုံတော်မူတဲ့ရှင်ဘောမောင်ကလန်စာရှိတဲ့ပုဂ္ဂိုလ်တွေလည်းပဲသောတိကသရီလာမေနကကကဝန္နာစာရည်တဲ့မြေပေါတထေကြီးတွေတကြွယ်ကြီးတွေလည်းပဲတို့တွေလည်းပဲသိရအောင်မယ်ဟုတ်တယ်မို့လားနာကြီးကလည်းရှိတော့ဘူးတကြွယ်ကဘုံတော့မဟုတ်နော်သိရမှာသိရမယ်သိရမယ်ဘုရားကတော့အင်္ဂုတ္တပါဠိကပင်စကဏိပပစ္စကနိဗ္ဗာန်မှာပါမရဏဓမ္မောမိလောက်ကြွယ်အေးလောက်ရဲ့မရဏဓမ္မောမိမရဏနာတိတောတိအဘိဏံပစ္စဝေခိတဗံဣတိယဝပုရိသေနဝဂတေနဝပပစီတေနဝငါသိရအောင်မယ်ငါသိရအောင်မယ်ငါသိခြင်းတရားမလွတ်ဆန်းနိုင်ဘူးလို့ဆရာကိုသင်ခြင်းစင်စာတွေ့တော့တတိယရမှာလေရဘာလို့ဒီစဉ်းစင်စာတွေ့တော့တတိယရမှာလဲဆိုတော့အဋ္ဌိယဝအမျိုးသမီးတိုင်းပုရိသနာဝအမျိုးသားတိုင်းဂါထေနာဝလူဝတ်ကြောင့်လူသားတိုင်းပပစီတေနာဝရှင်ယဟန်တိုင်းတတိယရမှာလေဩငါသေးရအောင်မေဩငါသေးရင်ဒီရမလွန်စားနိုင်မို့လို့ဆိုတာ
အမျိုးသမီးတိုင်းမျိုးသားတိုင်းလူဝကြောင့်လူသားတိုင်းရှင်ယဟန်တိုင်းတတိယရောက်တနေ့ဘယ်နှကြိမ်လောက်တတိယရမှလဲဆိုတော့ဗားတယ်လေအဘိနာအဘိနာအဘိနာဆိုပါအမြဲမပြတတိယရမှတဲ့ကဲမန္တာပြောသစ္စာကိုတောက်ထိန်မလုံးနဲ့ဟဲ့ဟင်ကိုဖောင်းမြင်းကြီးဟောငါတရားဥမာပါလားလို့ဆိုတော့တနေ့ဘယ်နှကြိမ်လောက်တတိယဘလာအတန်ကင်းပေါ်လေတဲ့ဒီလိုငယ်ငယ်ကဒီလိုငယ်ငယ်ကရှုံးလိုက်ရတို့လေဘလာအတန်ကင်းပေါ်လေဗါတဲ့နတ်ထီတို့ဇီရိုတို့သုံညတို့ဘလာဟင်နတ်ထီတို့ဘလာတို့သုံညတို့ဇီရိုတို့ဟုတ်တယ်မဟုတ်ကဲ့တော်ပြီ